အခုခေတ်ကဆယ်လီဖြစ်မှအောင်မြင်တယ်လို့ထင်နေကြတဲ့လူတွေအများကြီးပဲမြန်မာနိုင်ငံမှာအဓိကပဲเนาะအာ TikTok live မှာ Facebook page မှာ monetization မှာပတ်စာလုပ်ချင်တယ်ဘာအရေးချင်းမှလည်းမရှိဘာတက်လက်မှလည်းမရှိဘူးဆိုတော့ဘာလို့ဘာကြမ်းမှမသိဘူးချုပ်မဲကလေးကြတော့ဖေလို့ရေလို့တယ်เนาะရုပ်ရည်ကတော့ချောပါတယ်ဒါပေမဲ့စစ်တပ်လေးဖေလို့ရေလို့မပေါ်ဖို့ပြနာဘူးကောင်တွေကကြည်ဝေဖန်များတော့သူ့ကိုသူဆယ်လီဖြစ်ပြီးတော့အောင်မြင်နေတဲ့အမှုပညာလို့သူတို့ခံယူတယ်တချို့အားကြတော့ဘာရင်ချင်းမှလည်းမရှိဘူးဆိုတော့ကျွန်တော်ပြောချင်တာက Facebook page မှာပတ်စာရှာတယ်ဆိုတာဤပညာမျှဝေတဲ့ရတ္တကိုပြရတယ်တင်ရတယ်အဲ့ဒါမှ Facebook page ကပေးပတ်စာပေးများတယ်အဲ့လိုလည်းမဟုတ်ဘူးဘာရင်ချင်းမှလည်းမရှိဘူးဤပညာမျှဝေတာလည်းမဟုတ်ဘူးသူများဆောက်ကြောတွေပြောသူများတေးတွေတို့သူများတခုဆိုရင်ပွဲတွေရှာအဲ့လိုပွဲတွေရှာတာအခုတို့တွေများမြန်မာနိုင်ငံအဆိုးလို့ပဲဗုဒ္ဓဘာသာမြန်မာနိုင်ငံဥပမာဒီမေကလေးကကြတော့ဆယ်လီဖြစ်ချင်တယ်နာမည်ကြီးရှင်တယ်ဘာကြီးအချင်းမှလည်းမရှိဘူးဘလို့ကမ်းမှမသိဘူးဆိုတော့ဖျားစေလူရှင်းမှာမဟုတ်ကလို့ရသူများသူ့ကိုဆဲများမယ်မုံများမယ်ကြည့်ရလူများမယ်ဆိုသူအောင်မြင်လို့ခံယူထားတယ်သူအဲ့လိုလို့တာဝန်ရှိသူတွေကဒီတိုင်းလက်ပတ်ပြီးကြည့်နေရလားကျွန်တော်လည်းမသိဘူးเนาะကျွန်တော်ပြောချင်တာဒီလိုမိမနဲ့ထားမယ်တာသမီတွေကတာဝန်ရှိသူတွေထိရောက်စွာအရေးယူတရားစွဲပါလို့ကျွန်တော်ပြောချင်တယ်ဒီလိုလွတ်ထားလို့မရဘူးမိမနဲ့ဖားမနဲ့မိမနဲ့ဖားမနာတွေအဲ့လိုမျိုးဟာတွေပဲမလွတ်ထားပါနဲ့ကျွန်တော်ပြောချင်တာเนาะကောကောမပတ်စာရှာစား Facebook ပင်မှာပတ်စာရှာစားရတယ်เนาะကိုရည်ချင်းတဲ့ကိုဗာတက်လာကိုဟေးချက်တက်လာကိုဝါရှော့တက်လာကိုစာတက်လာကိုအဲ့ဒါတွေပဲလူမသိတဲ့လူကိုလိုက်ပြီးတော့ဤပညာမျှဝေပေါ့နော်အဲ့လိုမျိုးဆိုအကျိုးရှိတယ်ပေါ့နော်အကျိုးလည်းရှိတယ်ပတ်စံလည်းရတယ်ကောင်းတယ်ပေါ့နော်အခုကဒီလိုမျိုးမဟုတ်ဘဲနဲ့ကွာစောက်ပြဿနာတွေပဲတနေ့ဒါဘုရားစေတုပေါ်ကနောက်ဆိုဒီလိုလှုပ်ထားလို့ရှိရင်ဘုရားစေတုကောင်းကတက်နေဦးမယ်ဥပမာဒီမိကလေးကဘုရားဘာသာမဟုတ်ဘူးဒါကဘုရားဘာသာမြန်မာနိုင်ငံသူကခြားဘာသာအဖြစ်ဒီလိုခြားဘာသာအဖြစ်သူများဘာသာကိုဒီလိုလက်စော်ကားလို့မရဘူးဆိုတာသူသိထားသိတယ်ဒါဖိဖိကြီးနဲ့လှုပ်တယ်ရေးယူထိရောက်စွာရေးယူပါလို့ကျွန်တော်ပြောချင်ပါတယ်။ဒါပေမဲ့မှသာရည်ဒီကောင်းမွန်နေနော်။